စည်ရဲနိုင်ငံရေးအပြင်စီးပွားရေးကြက်တဲတာတွေကိုလည်းမဖြေရှင်းနိုင်တာကြောင့်မလို့အာဆီယံနိုင်ငံတွေထဲမှာမြန်မာနိုင်ငံဟာရွှေပြောင်းဒုက္ခတွေအများဆုံးနိုင်ငံဖြစ်လာတယ်လို့နိုင်ငံရေးသုံးသပ်သူတွေကပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့ခိုင်ပန်းတို့ကပေးပို့ထားပါတယ်ဒီလိုရွှေပြောင်းဒုက္ခတွေကိုနိုင်ငံတော်အစိုးရအနေနဲ့ဂရုစိုက်ဆောင်ရွက်ပေးရရင်မရှိတာကြောင့်တိုင်းတစ်ပါးမှာအမျက်ထုတ်ကုတ်သွေးဆုပ်ခန်းနေရခြင်းဖြစ်တယ်လို့Equality မြန်မာကအမှုဆောင်ဒါရိုက်တာကပြောဆိုလိုက်တာဖြစ်ပါတယ်အဲ့တော့ဖြစ်ရတဲ့နေရာမှာကျွန်တော်တို့ခုရှိပါတယ်ခင်ဗျပထမဦးဆုံးကတော့တိုးပုံနဲ့အခြေအနေပါကိုတိုင်းပြည်မှာအခြေအနေကောင်းမယ်အလုပ်ကိုင်းနေရကောင်းမှမယ်ကိုတက်ထားတဲ့ပညာကိုအသုံးပြုနိုင်မယ်ဆိုရင်ဘယ်သူမှတခြားတိုင်းပြည်သွားမှာမဟုတ်ပါဘူးရှေ့ပြောင်းလို့ဒီမှာတိုင်းပြည်ဗန္ဓာငွေကိုရှာပေးနိုင်တော့เนาะကျွန်တော်တို့ဒီစီးပွားရေးအရာပြန်လဲထောက်ပံ့နိုင်တော့ပြည်သူတွေဖြစ်နိုင်တယ်တိုင်းပြည်ဗန္ဓာငွေလည်းတက်နိုင်ပါတယ်အဲ့တော့အဲ့လိုမျိုးကောင်းသောအချက်ကိုအတိကဖြည့်ဆည်းပေးပြီးတော့ဖြစ်လာတဲ့ကိစ္စတွေမှာကိုယ့်ဘက်ကမမမယက်တီပေးဖို့ရဲ့ဒါရှေ့ပြောင်းလို့သမားတွေရဲ့အခန်းကဏ္ဍအရေးကြီးတဲ့အကြောင်းအစိုးရတွေကိုယ်က policy ချမှတ်ချက်မှာသိရှိထားဖို့ကအလွန်အရေးကြီးသောအချက်ဖြစ်ပါတယ်ရှေ့ပြောင်းဒုက္ခသည်တွေများလာရခြင်းဟာဒေတာရင်းမငင်းချမ်းမှုတွေအပြင်စာဝင့်နေအခက်အခဲအလုပ်ကင်ရှားပါမှုတွေကြောင့်တိုင်းတစ်ပါးကိုတွားရောက်အလုပ်လုပ်ကင်ကြရတာဖြစ်ပါတယ်ဒါအပြင်နေဆက်ဒေတာတွေရပြည်သူတွေအနေနဲ့အိုးအိမ်လုံခြုံမှုတွေမရှိတော့တာကြောင့်တိုင်းတစ်ပါးကိုတွားရောက်ရခြင်းဖြစ်တယ်လို့မြန်မာပြည်စံတကတာဝန်ရှိသူတဦးကပြောပါတယ်လူတယောက်ရဲ့အသက်အိုးအိမ်လုံခြုံမှုမရှိတဲ့အခါကျရင်ဘလောက်ပဲအခက်အခဲဖြစ်ပါစေဘလောက်ပဲအန္တရာယ်များပါစေဆွန်းစားပြီးတော့ဇာဝဏ်ရေးပြည်လည်းပို့လို့ကြတာပေါ့အဲ့ဒါတွေလုပ်တဲ့အတွက်ကြောင့်ကျွန်တော်နိုင်ငံအဲ့လိုအာရှနိုင်ငံတွေကြားထဲမှာနာမည်ဆိုးနံပါတ်1ဖြစ်နေရတာပေါ့အဲ့တော့ဒီသမရဦးသိန်းစိန်လက်ထက်မှာငင်းချိုင်လုပ်နေတဲ့ကိစ္စတွေကလည်းတကယ်လို့ရှေ့ဆက်ပြီးတော့တဖြည်းဖြည်းနဲ့အောင်မြင်မှုရလာမယ်ရှေ့ဆက်ပြီးတော့ရလာမယ်ဆိုလို့ချင်းဒီရွှေပြောင်းအလုပ်သမားကိစ္စနောက်ပြီးတော့ဒုက္ခသည်ကိစ္စဒုက္ခသည်ဆိုတာ refugee တွေကိစ္စပေါ့နော်နောက်ပြီးတော့ဒီ internally displaced person ပေါ့ IDP issue တွေအဲ့ဒါတွေလည်းတဖြည်းဖြည်းနဲ့ရော့နေလာမှာဖြစ်ပါတယ်ဒါပေမဲ့ချက်ချင်းလက်ညှင်းကြီးနဲ့မနေ့ပြန်တစ်ဖက်ကဖြည့်ရှင်းလို့ရတဲ့ပြဿနာမဟုတ်ပါဘူးဒါတော့အချိန်ယူပြီးတော့ဖြည့်ရှင်းရမယ့်ပြဿနာဖြစ်ပါတယ်မြန်မာနိုင်ငံတွင်းမှာဖြစ်နေတဲ့ပြည်ပခန့်တွေအကြမ်းဖက်မှုတွေကြောင့်အာဆီယံနိုင်ငံတွေထဲမှာမြန်မာနိုင်ငံဟာရွှေပြောင်းဒုက္ခသည်အများဆုံးနိုင်ငံတစ်ခုဖြစ်တယ်လို့စစ်တမ်းတစ်ခုမှဖော်ပြထားတာဖြစ်ပါတယ်မြန်မာအစိုးရအနေနဲ့လည်းရွှေပြောင်းဒုက္ခသည်အလုံးကိုလိုအပ်တဲ့အကူအညီတွေပေးပြီးရွှေပြောင်းဒုက္ခသည်တွေရဲ့အခမ်းအကဏ္ဍဟာအရေးကြီးတယ်ဆိုတာသိထားသင့်တယ်လို့နိုင်ငံရေးသုံးသပ်သူတချို့ကပြောဆိုနေကြပါတယ်ကျွန်မခိုင်ပန်းနူပါ